စေချင်ပါတယ်ဟိုသူများတွေမှာဆိုလို့ရှိရင်တချို့မျိုးတို့ဆိုအဲ့ပြိုင်ပွဲပြီးတော့ဆို BNN တို့ဘာလို့ရောက်သွားလဲဟိုသူများဟိုနိုင်ရှင်ပုတ်ခတ်ပြီးပြောတာမဟုတ်ပါဘူးမြန်မာပြည်မှာတစ်ချက်လာနေရတယ်အများကြီးရှိပါတယ်။ဘာဖြစ်လို့ဒီလိုမျိုးအများကြီးလေဟိုခီးသွားတယ်ဝင်လာအောင်လို့လုံးလုံးမရလဲဆိုတော့ဒီလူကြီးရခက်ခဲတော့ရှိရှိမှာပေါ့နော်။တော်တော်များများသူတို့တွေဆိုလို့ရှိရင်လေသူတို့ကမြန်မာပြည်လောက်တောင်မလာနေရတယ်သူတို့ကတေချာစနစ်တကျပြုတ်ပြင်ဖန်ကြီးထားပြီးတော့မှသူတို့ကဒီဟာပတ်စံယူနေတာခီးသွားတယ်ဆွဲဆောင်နေတာပေါ့နော်။မြန်မာပြည်မှာတကူးတကလှုပ်ရှားမလို့တဲ့ဟိုတဘာဝလျှောက်ဖြစ်နေပြီးတော့အရန်ကိုလှတဲ့နေရာကြီးအများကြီးရှိပါတယ်လို့ညီမ platform online media ကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ညီမဆုမြတ်နိုးဦးပါဒီရတော့ကျွန်တော်သွားတာတော့ဒီအလုံးနဲ့သွားတာလည်းကြိုက်တယ်ဒီတိုင်းပေါ့ပေါ့ပါပါပြောတော့နေနေလည်းသွားတာကြိုက်တယ်ပေါ့နော်အဓိကတော့ခီးသွားခါကြတော့ရှင်ဟိုမတူညီရဲ့အတွေ့အကြုံတစ်တည်းတဘာဝပိုင်ဝန်ချင်းတစ်တည်းအမြင်တွေ့ရဆိုတော့လေကိုယ့်ရဲ့ရှိနေရဲ့ပုံမှန်ပုံစံခွတ်ထားနေပြီးတော့ခဏခွတ်ထွက်သွားလို့ခံစားရတယ်ပေါ့နော်ဟိုခံယူချက်လို့တော့တိတိတ်ရောအလုံးမရှိပါဘူးဟိုကြတဲ့နာခီးသွားဆိုတော့ကျွန်တော်တော့သဘောကျတယ်ဒီလိုတောင်တက်ရတာတွေလို့ခေါ်ရတယ်တကယ်ကြီးနဲ့စုခံဟိုအားတွေသွားရတာတွေသဘောကျတယ်ပေါ့နော်လို့ဆိုခုအဲ့လိုအရင်သွားကျင်တယ်ဒါပေမဲ့ကိုရီကျ main ကလေးနဲ့ဖြစ်နေရောလေတိတန့်သွားဖို့တော့မလွယ်ဘူးပေါ့နော်အဲ့ဒါကြောင့်ဟိုယောက်ျားလေးတငယ်ချင်းတွေပါအားအချိန်ကြီးစောင့်ရတာဆိုတော့လေအဲ့လိုမျိုးတော့တိတ်မသွားဖြစ်ဘူးမျိုးတော့များသွားဖြစ်သွားဖြစ်တာကတော့အလုံးနဲ့သွားဖြစ်တယ်ပြီးတော့အဲ့လို less ပေါ့နော်တငယ်ချင်းတွေစုရသွားဖြစ်တာမျိုးတွေပဲရှိရတာတမျိုးစီပဲပေါ့နော်ပြီးပါနာလဲဟိုကိုလုံးဝမမြင်မှုတဲ့အသက်ဆန်းနေပြီးတော့ကွာချားမှုတွေအများကြီးရှိရဲပြီးတော့သူတို့အတိုင်းတစ်ပါးဖြစ်သွားပြီလေအဲ့အဲ့ဒီမှာကြောင်းပြောရမယ်အစ်ဆန်ရမ်းများတို့ဒီဘက်မှာကြာလဲကိုယ့်ရဲ့မမြင်ဘူးတဲ့ကိုယ့်ရဲ့မြန်မာပြည်မှာရှိရတကယ်တဘာဝနှားရလဲတွေ့ရပြီမြန်မာပြည်ကိုကြာတော့သွားတာပိုးစင်ပြေလို့ခံစားရတော့ဆိုကိုကနဲ့ကိုသွားလို့ရတယ်တို့ကြာကိုကနဲ့ကိုသွားရခါကြာရှင်ကားထဲမှာပစ္စည်းအပြည့်ထက်သွားတတ်တဲ့သူမျိုးဆိုတော့ကြည်တွင်ကတော့အဲ့ကိုကနဲ့ကိုသွားလို့ပိုးစင်ပြေအောင်တော့ဟိုမှာကြာလေရင်ကြာပေါင်ပိုးတွေနဲ့ဘိုင်းနဲ့တန်းချိန်တွေနဲ့ကိုကအရန်ဝတ်တတ်တာနဲ့ဆိုလို့ရှိရင်အမြဲတမ်းပေါင်ပေါင်ပိုးပေးရတာလို့ပါလို့မျိုးရှိရပြီးတော့သူတို့မှကြာဟိုဒီအခုနောက်ပိုင်းအာဆီယံဆိုလွယ်ပါပြီ။ရင်တော့ဆိုလို့ရှိရင်ဗီဇာလောက်ရတယ်ဗနဲရနဲ့ဗနဲရအတွင်းတော့ပါ။အရင်လေအလုံးရှုပ်တဲ့ဟာတွေရှိရပါတော့။ဒါပေမဲ့ဟိုတမျိုးစီပါပဲခီးထွက်တာတော့ဘယ်နေရာထွက်ထွက်အကုန်တော့ကြိုက်တယ်။အခုနောက်ပြောလို့ကိုပြည်တွင်မှထားတာပိုကြိုက်တာ။ကားထဲကိုလိုချင်တဲ့ဟာကိုလိုဝယ်ပြီးတင်းဟိုကိုသွားပြီဆိုလို့ရှိရင်လည်းကြိုက်တဲ့ပစ္စည်းကိုတင်ထားလို့ရတယ်။အများသောဖြစ်ဟိုဖက်နက်တွေဝစားတွေအစားကွာဘုံလိုက်တင်ထားလိုက်တယ်။ ECU ကြိုက်တဲ့နေရာမှာတဲ့တော့အညီဝစားလေးရိုက်လို့ရခီးထွက်တာကြာလို့မရဘူးလေ။ဒါလေတော့ကွာတာပေါ့ဗန်နီနဲ့ဆိုကိုအိမ်နဲ့ဟိုသူများအိမ်မှာတတ်တရအသက်နေနေတော့ပဲတူပါမယ်တော့ကျွန်တော်တတ်နိုင်တဲ့ဘတ်ချမ်းနေပြီးတော့ဝင်ပြီးတော့ကုညီပေးချင်ပါတယ်အခုလည်းဟိုဒီအကြီးတော့ကျွန်တော်မပြောပြတတ်ဘူးဒါပေမဲ့ကျွန်တော်ရင်တော့ mystery စင်ဝင်ပြိုင်ဘူးရယ်ပြိုင်ရင်တော့မှတို့ရနေတူအလိုခရီးထွက်ရတယ်လေးလိုက်တော့ရတယ်ပေါ့နော်အရင်မြောင်းလဲစီချင်ပါတယ်ဟိုသူများတွေမှာဆိုလို့ရှိရင်တချို့ကျွန်တော်ဆိုအဲ့ပြိုင်ပွဲပြီးတော့ဆို BNN တော့ဘာလို့ရောက်သွားဟိုသူများဟိုဟိုလို့ပြောရမယ်နိုင်ရှင်ပုတ်ခတ်ပြီးပြောတာမဟုတ်ပါဘူး။မြန်မာပြည်မှာတစ်ချက်လာနေရတယ်အများကြီးရှိပါတယ်။ဘာဖြစ်လို့ဒီလိုမျိုးအများကြီးလေဟိုခီးသွားတယ်ဝင်လာအောင်လို့လုံးလုံးမရလဲဆိုတော့ဒီလူကြီးရခက်ခဲတော့ရှိရှိမှာပေါ့နော်။ဟိုကိုမသိနိုင်တဲ့အကြောင်းတွေလည်းအများကြီးရှိနိုင်ပါမယ်။တော်တော်များများသူတို့တွေဆိုလို့ရှိရင်လေသူတို့ကမြန်မာပြည်လောက်တောင်မလာနေရတယ်သူတို့ကတေချာစနစ်တကျပြုတ်ပြင်ဖန်ကြီးထားပြီးတော့မှသူတို့ကဒီဟာပတ်စံယူနေတာခီးသွားတယ်ဆွဲဆောင်နေတာပေါ့နော်။မြန်မာပြည်မှာတကူးတကလှုပ်ရှားမလို့တဲ့ဟိုတဘာဝလျှောက်ဖြစ်နေပြီးတော့အရန်ကိုလှတဲ့နေရာကြီးအများကြီးရှိပါတယ်လို့အဲ့တော့ပို့ပြီးတော့လဲလို့ဖြစ်စေချင်တယ်မင်းတို့ဟိုကုညီခွင့်ရမယ်ကုညီနိုင်လို့ရတဲ့နေရာရှိမယ်ဆိုလို့ရှိရင်လည်းမင်းတို့တစ်ဖက်တစ်လမ်းနေပေါင်းအားဖြစ်ချင်ပါတယ်လို့အားဖြစ်ခွင့်ရမယ်ဆိုရင်ပေါ့နော်ဆိုလို့ရှိရင်မင်းတို့ကော်တောင်းသူကော်တောင်းမှကျောင်းနေအများကြီးပေါ်နေရဲ့ဒါပေမဲ့ကော်တောင်းကြလေရင်စည်းအရန်ကြီးရဲ့မနိုင်ပြောလို့ရှိရင်ကိုနေတော်ကိုတခါတည်းပြန်မှုစဉ်းစားနေရကိုတယောက်တည်းဆိုအသွမ်းမြန်နေဟိုသုံးသိန်းနီးပါးဖြစ်နေဒါခရီးစိတ်လေရင်စိတ်ပဲရှိတယ်တင်းမနဲ့သွားရင်အချိန်ရမ်းကြတယ်ကားနဲ့သွားရင်အရင်ပင်မန်းနဲ့အဲ့ခါမျိုးကြတော့တောင်တန်ရွေးကိုသွားဖို့ဆိုတာနည်းနည်းကိုဟာနဲ့ကိုတော့ပင်မန်းနေရလေအဲ့တော့တောင်တန်ကိုသွားလဲခြင်းနဲ့ခီးသွားအတိုင်းနဲ့ကြဒါကိုအရင်တွတ်တယ်ဘယ်နည်းလို့ဆိုခရီးစိတ်ရတွတ်ရတယ်ဒီကော်တောင်းကိုသွားမဲ့အသွမ်းမြန်ခရီးစိတ်ဆိုလို့ရှိရင်သူများကဘာတွေးလိုက်လဲဆိုငါဘန်ကောက်ပဲသွားတော့မှာပေါ့အဲ့ဒါကိုဟာကိုလည်းအဲ့လိုပဲတွေးငါဘန်ကောက်ပဲသွားမှာဘန်ကောက်ပဲသွားဝဆောင်းဝယ် shopping ထွက်တယ်ဟိုကကိုမျိုးဖြစ်နေလို့လေကျွန်းနေဘလောက်လာလာကျွန်းသွားလဲလည်းပတ်စံကုန်ပါပဲခရီးသွားလည်းပတ်စံကုန်ပါအဲ့တော့ဒီဟာအများကြီးတွတ်လိုက်တဲ့ခါကျဘန်ကောက်သွားလဲဈေးကပိုတောင်တက်တာနေတယ်ဘန်ကောက်မှလည်းအဲ့လိုလဲလို့ရတယ်လေ
အဲ့လိုနေရာတချို့နေရာလေးကြာလို့ရှင်နည်းနည်းရှင်းချောက်ရတဲ့ဟာလေးရှိရတော့ပြီးတော့ဘက်ကနေဝင်ဝင်ပြောင်းရင်လို့ရဟာမျိုးရှိနိုင်မယ်လို့ကမျိုးထင်ဒါမျိုးရရင်မှင်တလောက်ညာလေးနဲ့စဉ်းစားကြည့်ရပြီးတော့မျိုးဖြစ်ချင်တဲ့ဟွာပေါ့နော်ဆိုအခုဆိုကောသားမကျွန်းနေအများကြီးပေါ်ရခီးသွားနေအများကြီးဆွတ်ဆောင်လို့ရအခုဆိုလည်းတော်တော်များတောင်းနေကြရိုက်နေကြတော့ဒါမှမဟုတ်ဟိုမျိုးတချို့အပြင်ပတ်ဝန်းကျင်မှာရှိတဲ့တငငယ်ဆိုဝန်ထမ်းတွေလည်းရှိရတော့သူတို့ကြောင်းတက်နေရတဲ့သူတွေခါအဲ့လိုတွေရှိရခါကြောင်းအဓိကအခီးစဉ်အရင်အတွက်အခုတငငယ်ချင်းဆိုတာဟာနေကောတောင်းသူကောတောင်းသွားလဲမယ်ဆိုတာကောတောင်းသွားလဲဝင်ဆိုဘလောက်လောက်ဟွာဖြစ်လဲဆိုတဲ့အချိန်မှာကျောင်းနေလဲဟောပါအနည်းဆုံးတစ်ပတ်နေရခုနကလေရင်ကားနဲ့တင်3-4နီးပါးဖြစ်နေတဲဖို့ခိုးဖို့စားဖို့တောက်ဖို့ရှိတယ်ကျောင်းနေသွားလဲမယ်စရိတ်ရှိသေးရဲ့အဲ့ဒီ package တွေအနည်းဆုံးနဲ့အသက်သာဆုံးနဲ့ဖြစ်နိုင်ပြီဒီလေရင်စရိတ်လေးတွေကိုဘန်ကောက်ကိုကြာလို့သွားလို့ရဘာလို့ကုပီတွင်လေရင်ကားအဲ့လောက်ညာနေလဲပေါ့နော်ဟိုဒါတော့မျိုးလုံးညံလဲမမိဘူးမျိုးလုံးကတော့မျိုးလို့ဖြစ်ချင်တာပေါ့ဗျာအဲ့လိုပေါ့အဲ့တော့ခီးသွားဘက်ကတိုးတက်အောင်လုပ်ရမယ်ဆိုဘယ်နိုင်မှာဘယ်လိုလုပ်လို့ရလဲတော့မျိုးလို့သိချာမသိဘူးဒါမှခီးသွားတဲ့သူတွေနဲ့ကိုကခီးသွားတက်ရောက်နေနဲ့ပြန်တွက်တယ်ဆိုလို့ရှိရင်တော့မျိုးကောတောင်းသူကောတောင်းအောင်အရင်ချစ်ပါတယ်ဒါမှမျိုးအနေနဲ့ကောတောင်းကိုပြန်လဲဖို့ဆိုအရင်ခက်ခဲအောင်ဆိုကိုရဲ့တဘာဝနှပ်ပါတဲ့နေရာတွေဟိုသူများတွေလိုသူတို့တွေရဲ့ပြုပြင်ဖန်တီးထားတာမှဒါလောက်ကြီး foreigner တွေဝင်လာအောင်လုပ်နိုင်တယ်ဆိုလို့ရှိရင်မျိုးစီမှာလည်းလုပ်နိုင်မလို့ထင်ပါတယ်တစ်ဖက်တစ်လမ်းအားဖြည့်ခွင့်ရမယ်ဆိုလည်းအားဖြည့်ပေးချင်ပါတယ်လို့လုံးလုံးလတ်လတ်မှာမမရရဆိုလို့ရှင်တော့မျိုးတို့မိမျိုးမှာပြီးခဲ့လာလဲတလနီဘာလောက်နေခဲ့တယ်အဲမမရရဆိုလို့ရှင်တော့ဒီတစ်ခေါက်မိမျိုးမျိုးတို့ကိုယ်တိုင်ကိုယ့်အကူအဆဆုံးကောင်းမောင်းပြီးသွားခဲ့ရတယ်ဘောနော်ဆိုအရင်မိပါတယ်လည်းမအောင်တို့လည်းဆိုင်းဖွင့်ထားပြီးတော့လူခွဲလည်းမရှိမျိုးတို့လည်းကြာမယ်ဆိုတော့လေအဲပြီးတော့မိမျိုးမှာမျိုးတို့အားနိုင်ရေးတစ်ခုနေသွားခဲ့တာအမှတ်တရပါဆိုတော့မိမျိုးမှာမျိုးတို့အရင်ကြိုက်တာဟိုတနေ့ကမျိုးတို့ပြောဖြစ်ပါတယ်ဒီတခွန်နေနဲ့အရင်နေအရင်တဘောကြဖဲမဖြစ်ဘူးဘာလို့လဲမသိဘူးဆိုမင်းမျိုးအင်းနေချင်မဒီတခွန်ကြီးသွားရှိနေတဲ့ခါကျတော့အရေးစိတ်နေကတလေးပဲစိတ်နေတယ်ရေရောက်ထုံးလဲတာနဲ့ချမ်းကဲကဲကဲဖြစ်လာတာအဲ့လိုမျိုးအဲ့တော့ဒီနေ့နေရနီးနီးနန်းနားရန်ကုန်နဲ့နေရနေရဒီတခွန်ရှိပါလားဘလောက်မိုက်မလဲလို့တော့မမရဆိုတော့အဲ့ဒါပါအားတိုင်းဟိုရှူတင်နားပြီဆိုတော့ဒီတခွန်လေးသွားရတယ်ဒီတခွန်ဒီဇင်ဘာချမ်းကြီးတခွန်လေးရှယ်နဲ့ကျုံးကြီးတခွန်လေးရှယ်ပွဲကောင်းကြီးတခွန်လေးရှယ်ဒီခွန်လေးအရင်များတယ်ဆိုတော့လေအဲ့တော့တို့မမရဆိုလို့ရှင်တော့ဒီကောက်လူကြီးစာလေးမျိုးတို့ရဲ့မိဘအောက်ထရင်းသူတွေမပါဘူးနဲ့ကိုကလူကြီးလို့ပြီးသွားရတယ်အမှန်တရားခိတ်ရှိပေါ့နော်ကိုကကိုပဲအဆဆိုကိုတိုင်းကားမောင်းနဲ့ကိုကကိုစီစဉ်နဲ့ကိုကကိုကိုစိတ်နဲ့ကိုကိုဟိုသွားရတယ်ခိတ်ရှိပေါ့နော်ဒါအလုတ်လည်းပါတယ်ဆိုမှအလုတ်နားတဲ့အချိန်ဆိုလို့ချင်းလည်းအဲ့လိုရှောက်သွားရတယ်ဟာဒါတော့မမှတ်ရရဘူးမင်းတို့ရှမ်းပြည်ဘက်ကိုအရင်သွားလဲခြင်းမာအဲ့ရှမ်းပြည်တခွင်လုံးပေါ့နော်အဲတောင်ကြီးလာရှိုကလောအဲ့ဒီဟိုအကုန်လုံးဘက်ကမျိုးသွားခြင်းလဲဟုတ်ကျွန်တော်တော့ခီးသွားရအောင်သွားခြင်းလဲဘယ်ဖြစ်နိုင်ငံသီးတန့်ရလို့မဟုတ်ဘူးကျွန်တော်နိုင်ငံသားဆိုလို့ရှိရင်လည်းနိုင်ငံချင်းနိုင်ငံကိုသွားခြင်းလဲဒါပေမဲ့ကျွန်တော်ရဲ့အဓိကမျိုးသွားခြင်းတာတော့မျိုးညမာပြည်တွင်းမှာရှိရချောင်းချိုချောင်းကြားအစားမျိုးမှကျွန်တော်မြန်မာပြည်နှံ့အောင်သွားခြင်းလဲအဲ့ဒါတော့ကျွန်တော်ရဲ့စိတ်ကူပါကျွန်တော်ကောင်းထဲဖော်ခြင်းပါတယ်ဖော်နိုင်မယ်လို့လည်းယုံကြည်ပါတယ်အဖေဖေးနဲ့တော့မင်းတို့ကတော့အခုမှဟိုအစာဆိုတော့လေအဖေဖေးနဲ့တော့မင်းတို့ရအောင်သွားမလို့စဉ်းစားနေပါတယ်ပြီးတော့ပါစွာလေးဟိုခဏတစ်ချက်လေးဖြစ်နင်းနင်းနန်းနန်းလေးပဲဖြစ်ခါကြလို့ရှိရင်ကိုယ်ရဲစိတ်ညစ်ညူးရမျိုးကြီးရှိရဲခါကြလို့ရှိရင်အဖော်မရှိလို့ဆိုပြီးတော့တယောက်တည်းအနေနဲ့မသွားဖြစ်လိုက်တဲ့ဟာမျိုးဆိုတာရှိရဲမင်းတို့ဒီနောက်ပိုင်းလုပ်ငန်းခွင်ဝင်လာတဲ့ခါရီမှာဟိုနည်းနည်းအသက်လေးရလာခါရီမှာကြလို့ရှိရင်ပို့ပြီးတော့မှအော်ခီးသွားဖို့ဝေးกว่าပါတယ်အချို့ကြာမိသားစုကိုစောင့်နေရတာတော့တူနဲ့ကိုနဲ့ညှိနေတာတော့ညှိပါနဲ့တယောက်တည်းအားလည်းတယောက်တည်းသွားချပလိုက်ပါကိုရဲ့စဉ်ညင်ညူးနေတဲ့ဟာတွေကိုအများတဲ့ကောင်တိုင်းညှိနေတာတယောက်တည်းအားတယောက်တည်းနှစ်ယောက်တည်းအားနှစ်ယောက်တကယ်ချင်းနှစ်ယောက်အားလည်းနှစ်ယောက်ညှိလို့ရတယ်သွားပါတယ်ဝေးဝေးလန်လန်ဖွင့်တာမှာနီနီနန်းနားပဲဖြစ်ဖြစ်ပကိုးကြိုက်ထိုးကြိုက်ထီးကြိုက်သလိုဟိုအခုချိန်မှာဆိုလို့ရှိရင်လမ်းမဆက်တော့ရရန်လွယ်နေပြီကားရပါဆိုလို့ရှိရင်လည်းလွယ်နေပြီပေါ့နော်ဟိုနီနီနန်းသွားလို့ရနိုင်တဲ့ချင်းတွေလည်းရှိနေဆိုကိုဒီကိုရဲ့နေ့စဉ်ဘဝလေးထဲမှာကျင်လည်နေရတယ်ခဏလေးဖြစ်ဖြစ်အရင်ပင်ပန်းနေပြီလို့ခံစားရတဲ့အချိန်မှာခွတ်ထွက်လိုက်ပါပြီးသွားတာကခုနကပြောလို့တကယ်ကိုပန်ဝန်းကျင်နေတယ်အမြင်တွေပြောင်းလဲသွားစေကိုရဲ့ပုံစံခွတ်တဲ့ထွက်သွားရအောင်လို့ကိုရဲ့စိတ်လက်ပုတ်ပါပြီးပြန်ဝင်လာတဲ့ခါကျတော့ရှင်မတူညီတဲ့အတွင်းမြင်တစ်တေအကုန်လုံးနဲ့တူလို့ကိုရဲ့စိတ်ကိုအပြောင်းလဲဖြစ်စေရလို့အဲ့တော့ခေးထွက်ကြည့်ပါမင်းတို့အပိရဲ့ထွက်ကြည့်ပါလို့ပြောချင်ပါတယ်